န်သာရှင်တက်ပြီးမှဖြစ်တဲ့ကိစ္စတည်းကတော့အရင်ထဲဆိုင်အများကြီးကိုကွာခြားပုံတော့ပြောလို့မရဘူးပေါ့နော်အစမတန်ကွာခြားတာပေါ့ပထမအစိုးရလက်ထက်ကကျွန်တော်တို့ငါးနှစ်တာတက်တမ်းမှာဆိုလည်းဒီ CIA ကကျွန်တော်တို့နှစ်ကြောလောက်ပြန်ဝင်တာပေါ့ငါးနှစ်ဆိုရင်နှစ်ကြိမ်ကျွန်တော်တို့တစ်နှစ်ကိုတစ်ခါတိုးရတယ်မလားနာနီကိုညနှစ်ကြိမ်သုံးကြိမ်လောက်ပြန်တိုးတဲ့ခါမျိုးမှာဒီ CI စာအုပ်တို့ကိုကုန်ကြငွေနဲ့အခုအာနာသိမ့်ပြီးနောက်ပိုင်းရဲ့ကုန်ကြငွေတွေကတော်တော်ကွာနေတယ်ဗျအခုဆိုကာလတန်ကြီးဆိုလို့ရှိရင် CI စာအုပ်တို့ကိုကျွန်တော်တို့ 7-Eleven မှာစစ်ကောင်စီအတွက်ကိုတီးတန့်ပေးရတာကျွန်တော်တို့က900ပေးရတယ်ဒါ 7-Eleven မှာကျွန်တော်တို့သွားပြီးတော့လုပ်သားတယောက်ကို900တရားဝင်သွင်းရစစ်ကောင်စီဘက်ကိုသွင်းရတယ်မြန်မာအစိုးရဘက်ကိုသွင်းရတယ်ပေါ့နော်အာနာသိမ့်ဆိုရဦးတကယ်ဝေဆောင်ကားတယ်ကျွန်တော်တို့10 15ချက်ယူတာပေါ့အဲ့ဒါကစာအုပ်တို့အဲ့ဒီစာရွက်ပြီးမှကျွန်တော်တို့ကဒီ7တဲ့မင်းရစာရွက်ကိုယူပြီးတော့မှတဆင့်သွားရတယ်သူတို့ရဲ့မိုဘိုင်းစင်တာတို့ရှိတဲ့ဟာဒီကျွန်တော် CI စာအုပ်လုပ်ပြီးတဲ့ခြတာတွေကိုသွားရတာသူတို့ရဲ့စင်တာတွေကိုသွားရတာသွားတဲ့ခါတော့အဲ့မှာကျွန်တော်ပတ်စံထပ်သွင်းရတယ်အစိုးရတရားဝင်သွင်းစေးရကျွန်တော်တို့က2600ပဲရှိတယ်ဒါပေမဲ့ကျွန်တော်တရားဝင်သွားပြီးတော့ကိုယ်တိုင်သွတ်လုံးမယ်ဆိုပြီးလုံသမားတွေကိုသွားပြီးတော့ကိုယ်တိုင်သွတ်လျှောက်တဲ့ခါဆောက်ခွင့်မရအောင်အဲ့ကျွန်တော်တို့မေးတယ်ဘာဖြစ်လို့လျှောက်ခွင့်မရတာလဲဆိုတော့သူတို့ရဲ့လက်မှတ်ထုတ်ပေးမှသာလေကျွန်တော်တို့ကလုပ်ခွင့်ရတယ်အဲ့ဒါအဲ့လားဆိုလဲကျွန်တော်လုပ်ရမှာပဲလေလုပ်မယ်ဆိုပြီးတွက်လုပ်တဲ့ခါကျအခါချင်းငွေက9500ကျော်ပါတယ်ဒါဆိုအစစ်စစ်ကျွန်တော်တို့ဝင်ရမယ်ဆိုရင်8500လောက်ဒီပေးနေရတာပေါ့အဲ့တော့အရင်ကကျော် CI စာအုပ်တို့ကိုကျွန်တော်တို့က1500နဲ့ပြီးရအောင်ဗီဇာတစ်နှစ်ကို1000ရဲ့စာအုပ်က150အင်ဂျင်ကနေမှ1800လောက်ပဲကုန်တဲ့စာအုပ်တို့ကဒီစစ်ကောင်စီစစ်ဆိုးရနော်အခုအာနာသိန်းဆိုးရလက်ထက်မှာ8000ဒီပါပေးရတယ်အဲ့လက်ရှိ provision နဲ့သူပွဲသားနဲ့လုပ်တာ9500လူတိုင်းအစမတန်9500အကုန်ပေးနေရတယ်။ဒါတော်တော်ဆိုးနေတဲ့အခြေအနေရောက်နေတာပါနော်။လုံသမားတွေတော်တော်ခက်ခဲဖြစ်နေတာပါ။လုပ်ငန်းစဉ်ကတော့ဒီပုံစံပဲဗျ။အစိုးရကတော့တွားနေတဲ့လုပ်ငန်းစဉ်ကတော့ဘာမှလည်းပို့ပြီးတော့မလဲ။ပို့ပြီးတော့လွယ်ကူသွားတယ်။ပြောကျင်တာဗျ CI လုတ်တန်တဲ့ပတ်သက်ဝန်ဆောင်မှုကပုံမှန်ပဲသွားတယ်ဝန်ဆောင်မှုကကျွန်တော်တို့ကဒီ CI စာအုပ်တုပ်ဖြစ်လာဖို့အတွက်ကိုလောက်ရတဲ့ဝန်ဆောင်မှုကပုံမှန်ပဲအစအဦးကလည်းဒီတိုင်းပဲသွားတယ်ဒါပေမဲ့ဝန်ဆောင်ကလည်းပုံမှန်သွားပြီးတော့အခကျင်းငွေကအစမတန်များနေတာ one stop serving ဝန်ဆောင်မှုကဗျာအန်ဒီဆိုရလက်ထက်ကလည်းဒီရုံးခန်းပဲဒီဝန်ထမ်းပဲဒီလူဦးရေပဲအလုပ်သမားလည်းဒီတက်မကများအမြင်များလိုက်ပူရော့သွားမှာလေအခုတော့ကျွန်တော်တို့အာနာသိန်းနောက်ပိုင်းမှာအလုပ်သမားတော့များလာတယ်ပေါ့များလာရင်ဝန်ဆောင်မှုပိုလျော့သွားမှာပေါ့အဲ့တော့ဝန်ဆောင်မှုပိုပြီးတော့များလို့အခက်ချင်းဝင်တက်တယ်ဆိုရင်ကျွန်တော်တို့ဖြေလို့ရအခုကဝန်ဆောင်မှုကပိုလွယ်ကူသွားတယ်အရင်တည်းဆိုင်လူကြီးကလည်းပိုများလာတယ်ဆိုရင်သူတို့ရဲ့ဝန်ဆောင်ကအဆမတန်များသွားတယ်ဘာလို့များသွားဆိုတော့စဉ်းစားလို့မရဘူးဖြစ်နေတာအန္တရာယ်ဆိုရလက်ထက်က900ကျော်လောက်ကုန်တယ်ဝက်ပါမင်းနဲ့အလုပ်လုပ်ခွင့်လည်း1900ကျော်လောက်ပဲကုန်တယ်ကျွန်တော်တို့ဒီအာနာသိန်းစစ်ကောင်စီလက်ထက်မှာ9500ဖြစ်သွားတယ်10000လောက်ဖြစ်သွားဝန်ဆောင်မှုကကျွန်တော်တို့တရားဝင်စာရွက်စာတမ်းနဲ့အစိုးရကိုတက်ပြီးတော့ကျွန်တော်တို့လုံမဝင်ဌာနကိုတက်ပြီးတော့မေးဘူးတယ်တာဝန်ရှိတဲ့မေးဘူးတဲ့ခါကျတော့ကျွန်တော်ထိုင်းမှာတရားဝင်ကုန်ကြမ်းစစ်ကိုပြောပါလို့မေးတဲ့ခါမျိုးမှာမြန်မာဘက်ကကုန်ကြမ်းစစ်က910ပေါ့ 7-Eleven က10ယူတယ်စစ်ကောင်စီက900ယူတယ်ပေါ့သူတို့ရှင်းပြတာပေါ့နော်ဘောင်ချာထွက်လာတယ်ကျွန်တော်တို့ CI စင်တာကိုသွားတဲ့ခါကျမြန်မာဘက်ကပေးစာမလိုတော့ဘူးဆိုပြီးသူကပြောတယ်ထိုင်းဘက်ခြမ်းကကျွန်တော်တို့ကိုဗစ်စစ်တဲ့ဟာရဲ့ကျွန်တော်တို့ဗီဇာရဲ့ one stop service ပုံစံလောလေတာ2600 2600ရဲ့ကျွန်တော်တို့ကဘက်က900ရဲ့ဆို3100ပဲကုန်မဲ့ဟာကို9500 8000နေပေးနေရတာဘာဖြစ်တာလဲဆိုကိုယ်တိုင်လည်းရှောက်ခွင့်မရဘူးအတိမာမာသူကအဲ့ဒီစစ်ကောင်စီဒီစစ်ဆိုးရအာနာသိမ့်ပြီးတဲ့နောက်ပိုင်းမှာဗမာပြည်ကခရိုနီတွေကထိုင်းကိုရောက်လာ CI စင်တာတွေကိုသူကအပြတ်သူကချုပ်လိုက်တယ်ကျွန်တော်မာချိုင်ဆိုရင်ခရိုနီတွေတက်တက် CI စင်တာတွေဝယ်ထားတာသူတို့နာမည်ပေါက်တင်နေဝယ်ပြီးတော့အဲ့စင်တာကြီးကိုခါနဲ့ပွဲစားပုံစံချုပ်ပြီးတော့မှအဲ့ထဲကိုဝင်မယ်ဆိုလို့ရှိရင်လုံသမားကိုသူတို့ကြိုက်သေးတောင်းမှဝင်လို့ရမယ်ဆိုပြီးလုပ်နေတာရှိရတယ်ပေါ့နော်အခုမာချိုင်မှာဆိုတာတကယ်ဟိုတော်တော်ကြဲကြဲပြန့်ပြန့်လုံသမားအတုများတဲ့နေရာမျိုးမှာဒီစစ်ကောင်စီရဲ့ပတနာရှစ်တွေပေါ့ဝင်လာပြီးတော့မှ CI စင်တာဒီမှာကြီးစိုးနေတာတွေ့ရတယ်။ဒါသူတို့ကိုယ်တိုင်ရပဲဒါကိုယူတယ်လို့ပဲကျွန်တော်ထင်တယ်။အစိုးရဘိုင်းကတော့ဟိုယူရင်တော့ယူမှာပေါ့ဒါပေမဲ့အစိုးရဘိုင်းကဘောင်ချာထွက်တာဆိုရင်
คนยาไปทวดตาบ่แต่คนยาเราเยี่ยมยานี่มีเนาะสาวตุ๊กมาจันทร์เราตอนสั้นสุดจีสัวแล้วแต่การสวยสาวตุ๊กที่อ่างอะไรไปสิเสียงสาวตุ๊กกูไม่สั่งว่าจังที่อ่างอะไรไปปีอะไรสาวลุลุกกูอะกูดีสัวมาคนยาพิจารณาแต่เราด่าตีเยาวันอยู่เลยลูกพี่ว่ามาบ่แต่มาแต่ยานี่ดีเลยท้ายสุดยาตีเยาวันน่ะท้องเนี่ยชาวยาแต่เล็กมาแต่ยานี่ดีเลยน่ะกูบอกมาตรงน้องเดียวเลยสิคนท้องเกี่ยวพิจารณาลีดองเราก็นั่นนายเงี้ยดีเพื่อจะอะไรอันนี้บ
ဘယ်နေရာဒီမှာပူကုန်သွားဆိုတာပွင့်လင်းမြင်တာမှုဘာမှမရှိဘူးပေါ့နော်ကျွန်တော်တို့တကယ်တရားဝင်ဆာရွက်ဆာတန်းနဲ့ပေးရတဲ့နေရာတွေအလုံးသမားတရားကို7 level ကိုတွတ်သွင်းလိုက်တဲ့အလုံးသမား900တော့တရားဝင်ဆာရွက်ထွက်လာတာပေါ့ကြံတဲ့ဟာတွေမပေါင်းချာတွေဘာမှမရပဲနဲ့ကိုယ်တိုင်တွတ်လျှောက်ခွင့်လည်းမရဘူးဒီထိုင်းရဲ့ထိုင်းအစိုးရကသတ်မှတ်ထားတဲ့သူတို့ပေးထားတဲ့အင်ဂျင်ပေါ့ပွဲစားပေါ့မြန်မာအစိုးရကပွဲစားနှစ်ခုကြားမှာပဲကျွန်တော်လျှောက်လာတက်တင်ခွင့်ရတယ်ကိုယ်တိုင်သွားပြီးရှောက်ခွင့်မရဘူးဘယ်စန်တာမှမရဘူးထိုင်းမှာရှိတဲ့စန်တာတွေအကုန်လုံးကြိုက်တဲ့စန်တာကိုမေးကြည့်ပါကိုယ်တိုင်ရှောက်လို့ရတဲ့ CI စန်တာတခုမှမရှိပါဘူးကျွန်တော်တို့အဲ့ယုံတဲ့ဝင်ပို့တော့350 400ပေးပြီးဝင်ရတယ်အလုပ်သမားတယောက်ကသူတို့ကိုစီနီယာနံပါတ်တိုးတာပေါ့ထိုင်းလူခေါ်လို့ရှိရင်တော့ကျွန်တော်တို့ကဟိုစီနီယာတုံကင်နံပါတ်ယူတာပေါ့အဲ့ဒါကကျွန်တော်တို့က350 400ဒီပေးနေရအဲ့တော့ကိုဗစ်ကာလမှာလည်းကျွန်တော်လှုပ်ခွင့်မရဘူးကိုဗစ်ကာလတော့ထားတော့ဗျာကန့်သက်ချက်တွေပြန်မှယူဝင်ဆောင်မှုကန့်သက်ချက်တွေရှိလို့ကျွန်တော်တို့အခကြေးငွေများတယ်ဆိုတော့ okay ဒါဆိုအဆင်ပြေအောင်လုပ်မယ်လူစုလူကွင်းနဲ့တွားလို့မရဘူးအခုကကျွန်တော်တို့ကိုဗစ်လည်းကြွားပြီးကျွန်တော်တို့ကျန်းမာရေးဝန်ထမ်းတာလည်းအားကြီးချုပ်ချယ်တာမရှိတဲ့အချိန်တုန်းကဝင်ဆောင်မှုကပိုကောင်းရမှာဝင်ဆောင်စရိတ်တွေလည်းပိုပြီးရော့ကြလာအခုကကျွန်တော်ဝင်ဆောင်စရိတ်တွေအဆမပြေ10000လောက်များသွားတာပေါ့ပွင့်လင်းမြင်သာမှုမရှိဘူးစစ်ကောင်စီကဒါကကျွန်တော်စီရင်တက်တက်ကိုပြောတာနော်မြန်မာတန်ရုံးကြီးနဲ့ပတ်သက်ပြီးတော့တကယ်စာအုပ်ကျွန်တော်တို့international စာအုပ်ကိုစာအုပ်တုတ်ရဖို့အတွက်ကိုကျွန်တော်တို့ကဒီတန်ရုံးမှာကိုယ်တိုင်တွက်လျှောက်တဲ့ခါကျပြေးမလျှောက်အဲ့မှာသူကဘန်အကောက်တစ်ခုကိုသူတို့ကိုယ်တိုင်ဖွင့်ပြေးပြီးတော့ဘန်ရုံးထဲမှာသူတို့ကစနစ်ကြကင်တွယ်ပြီးတော့မှအလုတ်သမားတယောက်ကပတ်စုတ်စာအုပ်တုတ်ရဖို့6500ပေးရတယ်ဒါပတ်စုတ်စာအုပ်တုတ်เนาะကျွန်တော်တို့ကခုပန်းရောင်ကရိုက်တယ်ပန်းရောင်ကရိုက်ပြီးတော့ CI ကိုပြောင်းရတယ် CI ကနေမပြီးသေးဘူးကျွန်တော်တို့က international စာအုပ်ကြီးကိုပြောင်းရတယ်အဲ့တော့ကျွန်တော်တို့မှဝန်ဆောင်မှုလုပ်တဲ့ခါကျတစ်နှစ်ထဲမှာကျွန်တော်3ချိန်လောက်လောက်ကအလုပ်သမားဒီနိုင်ငံကြီးမတည်မငြိမ်လို့တော်လိုင်းကိုထောက်ပံ့နေတဲ့အလုပ်သမားတွေကဒီဝန်ဆောင်မှုတွေကိုပေးနေရရိုးရိုးနဲ့ကျွန်တော်တို့ကတစ်ဖက်တော်လိုင်းကြီးမှာထောက်ပို့တာအားနေဝါတာပေါ့ကျွန်တော်တို့မြင်ရတဲ့စိတ်ကောင်းစီကထိုင်းရအလုပ်သမားတွေကအွန်လိုင်းမှာလည်းကြဲကြဲပြန့်ပြန့်လှူဒန်းနေတော့ဒီအလုပ်သမားတွေဒီကိစ္စတွေနဲ့နှုတ်နှစ်နေလို့ရှိရင်ဒီဘက်ကမထောက်ပံ့နိုင်အောင်လုပ်တယ်လို့ကျွန်တော်တို့အဲ့လိုတန်ရဖြစ်တယ်စိတ်ထဲမှာလည်းမကောင်းဖြစ်တာပေါ့နော်ဆယ်စားလောက်တက်တယ်ဆိုတော့အမတန်မလုပ်ဘူးဆိုရင်လည်းကျွန်တော်နေခွင့်မရဘူးပေါ့လုပ်မယ်ဆိုရင်လည်းကျွန်တော်10000လောက်ပေးရတော့ကျွန်တော်တို့ပထမဆိုရင်လုံသမားတယောက်ကတစ်နှစ်ကိုတစ်နှစ်လုံးပတ်လည်မှာ1900 2000နဲ့ကျွန်တော်တို့နေလို့ရတဲ့အလုံသမားတယောက်ကိုအခု9500 8000ဖြစ်သွားတော့လုံသမားကတော်တော်စိတ်အနှောက်အယှက်ဖြစ်တာပေါ့နော်ဒါပေမဲ့ကျွန်တော်တို့မလုပ်ဘဲနေလို့ရလားဆိုတော့လည်းမလုပ်ဘဲလည်းနေလို့မရဘူးလုပ်ပြန်လို့လည်းကျွန်တော်တို့တော်တော်ကိုအခက်ခဲရင်ဆိုင်ပြီးလုပ်နေရတာပေါ့